ကျွန်တော်ကိုယ်တိုင်ကအလိုဟိုးငယ်ငယ်လေးတွေကအပြင်းမအောင်သူများကိုခြောက်ရလန့်ရအောင်တကယ်ဝါသနာပါတာသူများကိုခြောက်ဖို့ဆိုလို့ရှိရင်ကျွန်တော်အမောင်ထဲမှာညာ2နာရီလောက်ကြီးနိုင်ဝက်လောက်ငုတ်ထုတ်ထိုင်ပြီးတော့လဲပုံပြီးတော့လဲစောင့်ပြီးခြောက်တယ်အဲကျွန်တော်တို့ငယ်ငယ်တုန်းကဆိုလို့ရှိရင် remote control နဲ့မီးဆိုင်တွေအရန်ရှာရလေအဲမှာ remote control နဲ့မီးဆိုင်ကိုပတ်စံကုန်ခံပြီးတော့ဝယ်တက်ပြီးတော့လဲအပြင်းကနေအဖွင့်ပိတ်လုပ်ပြီးတော့ခြောက်တယ်သူများကိုခြောက်ဖို့တကယ်ဝါသနာပါတာ